အရာရိတ်တိုင်းမြန်အောင်မြို့နယ်ထဲမှာတကြံကာလာတဲမှာအစိုးရကကူညီပေးမဲ့ဆန်စီစာပဲကျက်သွင်းနေစတဲ့အခြေခံစားသောက်ကိုငါးမျိုးကိုကူညီထောက်ပံ့ပေးတော့မှာပါအခုလိုကူညီမှာကတော့အခြေခံလူဒန်းစားတွေဖြစ်တဲ့ပြန်ကြစေတဲ့အနည်းငယ်လို့သာကြာပန်းလို့သာရေလို့သားနဲ့အလုပ်ကျန်းသမားတွေပါဝင်ပါတယ်အခြေခံလူဒန်းစားတွေကိုကူညီပေးမှာကတော့ဆန်ရှစ်ပြီးစီ 50ကျပ်သား 50ကျပ်သားပဲတပိတ်သားနဲ့ကျက်သွင်းနေတပိတ်သားလိုပဲဖြစ်ပါတယ်မြန်အောင်မြို့မှာတော့အခြေခံလူဒန်းစားတွေစီရင်ကိုကောက်ယူနေပြီးဘယ်နှစ်ထောက်ပံ့ရမယ်ဆိုတာကတော့တည်တည်ချာချာမသိရသေးဘူးလို့ရဲကြီးအုပ်ချုပ်ရေးမှူးတွေကပြောပါတယ်ရှင်